တို့တစ်ခုခုကိုတင်ယူလိုက်တဲ့အခါနားလေတယ်ဆိုတဲ့စကားလုံးကိုခဏခဏသုံးလို့ရှိပါတယ်။ဒါပေမဲ့နားလေမှုမှာအဆင့်တွေအများကြီးရှိတယ်ဆိုတာကိုသင်သိပါသလား။ဒီနေ့မှာတော့ပညာရေးလောကမှာအရန်ကြော်ကြားတဲ့ long taxonomy ဆိုတဲ့ theory ကိုအသုံးပြုပြီးကျမတို့ရဲ့သင်ယူမှုစွမ်းရည်ကိုဘယ်လိုမြင့်တင်မလဲဆိုတာကိုပြောပြပေးသွားမှာပါ။ long taxonomy အကြောင်းကို1956ခုနှစ်မှာပညာရေးစိတ်ပညာရှင် Benjamin Bloom ကစတင်ဖော်ထုတ်ခဲ့တာပါ။ဒါဟာသင်ယူမှုညီမှန်းချက်ကတော့အစစ်စစ်ခွဲခြားထားတဲ့ပြရမစ်ပုံစံတစ်ခုဖြစ်ပါတယ်။အရိုးရှင်းဆုံးမှတ်သားမှုကနေအနည်းဆုံးဖန်တီးမှုအထိအဆင့်6ဆင့်ရှိပါတယ်။ပထမဆုံးအဆင့်2ခုကတော့အခြေခံအဆင့်တွေပါ။နံပါတ်1 remember ဆိုတဲ့မှတ်မိခြင်းဒါကတော့အချက်လက်တွေကိုအလွတ်ကျက်တာပြန်မှတ်မိတာမျိုးပါ။ဥပမာတေချာ formula တစ်ခုဒါမှမဟုတ်တမိုင်းဝင်ရေးဆွဲတစ်ခုကိုအလွတ်ကျက်ရတာမျိုးပေါ့။နံပါတ်2 understand ဆိုတဲ့နားလည်ခြင်းအလွတ်ရယုံနဲ့မဟုတ်ပါဘူးဒီအကြောင်းအရာကဘာကိုဆိုလို့လဲဆိုတာကိုကိုယ့်ဘာသာကိုရှင်းပြနိုင်တဲ့အဆင့်ပါကိုယ်တိုင်ဘာသာပြန်နိုင်တာမျိုးကိုဆိုလိုပါတယ်နောက်ထပ်အဆင့်2ခုကတော့ကျမတို့ရဲ့အသိပညာကိုစတင်အသုံးပြုလာတဲ့အဆင့်တွေပါနံပါတ်3 apply ဆိုတဲ့အသုံးချခြင်းသင်ယူထားတာတွေကိုလက်တွေ့ပြဿနာဖြေရှင်းရမှာသုံးတာပါဥပမာဖတ်ထားတဲ့အချက်လက်တွေကိုသုံးပြီး project တစ်ခုလက်တွေ့လုပ်ဆောင်တာမျိုးပေါ့နံပါတ်4 analyze ဆိုတဲ့ခွဲခြားစိတ်ဖြာခြင်းဒါကတော့အကြောင်းအရာတစ်ခုကိုအစိတ်ပိုင်းလေးတွေခွဲထုတ်ပြီးတစ်ခုနဲ့တစ်ခုဘယ်လိုဆက်ဆက်လဲဆိုတာကိုကြည့်ရပါအချက်လက်တွေကြားကကွာခြားချက်တွေဆက်ဆက်မှုတွေကိုရှာဖွေတဲ့အဆင့်ဖြစ်ပါတယ်နောက်ဆုံးအဆင့်2ခုကတော့အမြင့်ဆုံးစဉ်းစားတွေးခေါ်မှုတွေဖြစ်ပါတယ်နံပါတ်5 evaluate ဆိုတဲ့အကဲဖြတ်ခြင်းဒီအချက်လက်တွေအပေါ်မှာကိုယ်ပိုင်အမြင်နဲ့အဆုံးဖြတ်ချက်ချတာဒီနည်းလမ်းကအမှန်ရလားဘယ်ဟာကပိုကောင်းလဲလို့ဝေဖန်ဆန်းစစ်နိုင်တဲ့အဆင့်ပါနံပါတ်6 create ဆိုတဲ့ဖန်တီးခြင်းဖြစ်ပါတယ်ဒါကတော့ထိတ်ဆုံးပါပဲရှိပြီးသားဗဟုသုတတွေကိုပေါင်းစပ်ပြီးအသစ်အစမ်းတစ်ခုကိုဥပမာစာအုပ်တစ်အုပ်ရေးတာဗီဒီယိုတစ်ခုဖန်တီးတာဒါမှမဟုတ်ပြဿနာတစ်ခုအတွက်ဖြေရှင်းချက်အသစ်ထုတ်တာမျိုးပေါ့ long taxonomy အကြောင်းကိုသိထားရင်သင်ဟာအလုပ်စက်ရုံနေမဟုတ်ပဲအစိမ့်မြင့်တဲ့တွေးခေါ်သူတစ်ယောက်ဖြစ်လာပါလိမ့်မယ်နောက်တစ်ခါတစ်ခုခုသင်ယူတိုင်းကိုဟာဘယ်အဆင့်ကိုရှောင်နေလဲဆိုတာကိုပြန်ဆက်စစ်ကြည့်ဖို့မမေ့ပါနဲ့နော်အဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်